အားလုံးပဲမင်္ဂလာပါ Unit Tech Review Channel ကနေပြီးအားလုံးကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ဗီဒီယိုမှာဆိုလို့ရှိရင်တော့အရင်ရက်ပိုင်းကမှမိတ်ဆက်ပေးသွားတဲ့ Vivo V23 5G ရဲ့ Vivo V23e ဒီဖုန်းနှလုံးမှာဘယ်လိုပြောင်းလဲမှုတွေနဲ့ဘာတွေထူးခြားသွားလဲဆိုတာကို hands-on review အနေနဲ့ငါပြပြပေးသွားမှာဖြစ်ပါတယ်ဆိုတော့စလိုက်ကြရအောင်Vivo V series ဖုန်းတွေက active ဖြစ်တဲ့လူငယ် user တွေအတွက်ယူရပြီးတော့ camera ပိုင်း design ပိုင်းကိုအဓိကဦးစားပေးတဲ့ဖုန်းတွေဆိုတာကတော့အားလုံးသိပြီးသားပါဆိုတော့အရင်ဦးဆုံးအနေနဲ့တော့ Vivo V23 5G ရဲ့ design ပိုင်းကိုပြောရမယ်ဆိုလို့ရှိရင် butterfly frame နဲ့4000 sensor design ကငါတို့လက်ထဲမှာကိုင်ရတာအဆင်ပြေပြီးတော့မျက်လုံးထဲမှာကြည့်ရတာရှုံနေပဲနဲ့ clean looking ဖြစ်တဲ့ design ပိုင်းမှာလုံးဝမိုက်တာလေးတစ်ခုနာသတိထားမိတာပြမယ်အခုဒီဖုန်းရဲ့အရာဘယ်လိုမြင်လဲရွှေရောင်လိုမျိုးအဝါဘက်တန်းတဲ့အရောင်လို့မြင်မယ်ထင်တယ်နော်ဒီရောင်က sunshine ကိုရောင်ဒီဖုန်းမှာ UV နဲ့ထိလို့ရှိရင်အရောင်ပြောင်းတဲ့ color changing fluorite 80 glass ကိုသူသုံးထားတယ်နေရာအောက်မှာဆိုလို့ရှိရင်ဒီလိုမျိုးပြလဲလဲအရောင်လေးပြောင်းသွားမယ်ဆိုတော့ဖုန်းတစ်လုံးနဲ့နှစ်ရောင်သုံးရတာပေါ့ display ဘက်မှာကျတော့ 6.44 inches 1080p 90Hz AMOLED display ကိုသုံးထားတယ် display size ကကြီးပေမဲ့ bezel တွေကပါတော့လက်ထဲမှာကင်ရတာအဆင်ပြေတယ် display notch ထဲမှာ50 megapixel နဲ့8 megapixel ultra wide dual selfie camera ပါတယ်ပြီးရင်သူကဒီနားလေးမှာ dual dome spotlight flash နှစ်ခုပါတယ်ဒီတိုင်းကြည့်လို့ရှိရင်တော့မမြင်ရဘူးညပတ်တို့အခုလိုမျိုးပေါ့နော်နည်းနည်းမောင်တဲ့နေရာတို့မှာ selfie camera နဲ့ရိုက်မယ်ဆိုလို့ရှိရင် dual dome flash လေးကပုံထက်ပိုကောင်းအောင်လုပ်ပေးတယ် selfie simple photo တွေကိုနားပြီးလို့ရှိရင်ပြပေးမယ်အနောက်ဘက်မှာကတော့64 megapixel main camera 8 megapixel ultra wide နဲ့2 megapixel micro camera ဆိုပြီးတော့ triple camera setup ပါတယ် camera bump design ကလည်း4000 sensor design မျိုးပဲ camera quality ဘိုင်းကိုတော့ sample photo နဲ့ video တွေကိုပြီးရင်နားပြပေးမယ် V23e ကတော့ V23 ကိုနည်းနည်းလေး weight short ထားပြီးတော့ budget friendly ဖြစ်အောင်လုပ်ထားတဲ့ fashion လို့ပြောလို့ရမယ် design ဘိုင်းမှာတော့ V23 နဲ့မတူတော့ base frame design က display notch design ကိုကွာသွားတယ် display size ကတော့ 6.44 inches AMOLED display ပဲဒါပေမဲ့ 90Hz refresh rate ကတော့မပါတော့ဘူးသူလည်းပေါ့ပေါ့ပါလေးနဲ့ကန်ရတာတော့မိုက်တယ်အရှိဘက် notch ထဲမှာ50 megapixel selfie camera ပါတယ်အနောက်ဘက် camera bump ထဲမှာ64 megapixel main camera 8 megapixel ultra wide နဲ့2 megapixel micro triple camera setup ပါတယ် camera setup ကတော့ V23 နဲ့တူတူပဲဖုန်းနှလုံးရဲ့ image quality ကဘယ်လိုအနေထားရှိလဲဆိုတာကတော့ sample photo နဲ့ video မှာကြည့်လို့ရပါတယ်Express ကိုကြည့်မယ်ဆိုလို့ရှိရင် V23 မှာ MediaTek Dimensity 920 SoC နဲ့ RAM 12GB onboard storage 256GB ပါတယ်Vivo ရဲ့ extended RAM 2.0 နဲ့ဆိုရင် RAM 12GB အပြင်နောက်ထပ် 4GB ကို storage ထဲကနေပြီးတော့ထည့်ယူသုံးလို့ရသေးတယ် Dimensity 920 SoC က performance ဘိုင်းမှာ Snapdragon 778G နဲ့ရှင်းလို့ရတဲ့အနေအထားမှာရှိရဲ့ gaming ဘိုင်းကလည်းမဆိုးဘူးလို့နားထင်တယ် battery ကတော့ 4200mAh နဲ့ 44W fast charging adapter ပါတယ် V23e မှာတော့ SoC က MediaTek Helio G96 RAM 8GB နဲ့ onboard storage 128GB ပါတယ်သူလဲလိုအပ်တယ်ဆိုလို့ရှိရင် extended RAM 4GB ထပ်သုံးလို့ရသေးတယ် battery ဘိုင်းမှာတော့ 4050mAh နဲ့ 44W fast charging adapter ပါတယ် battery charging speed test result ကိုတော့ဒီမှာသေချာစမ်းပြီးပြီဆိုလို့ရှိရင်တော့ description မှာဖော်ပြပေးထားပါမယ် performance ဘိုင်း benchmark score တွေကိုတော့အခုဒီမှာကြည့်လို့ရပါတယ်software ဘိုင်းမှာတော့ V23 က V23e ပါ Fantech OS 12ကိုသုံးထားရဆိုပေမဲ့ V23 ကတော့ Android version က12 V23e က Android version 11နဲ့ out of the box လာuser interface ကရိုးရိုးရှင်းရှင်းနဲ့သုံးရတာသဘောကျတယ်ဆိုတော့အခုဒီ V23 နဲ့ V23e ကိုလက်ရှိ hands-on review အတွက်ကိုစမ်းကြည့်ရတဲ့လောက်ကတော့ display ဘိုင်းကိုသဘောကျတယ် V23 ရဲ့ UV နဲ့ထိအရောင်ပြောင်းတဲ့ color changing fluorite 80 glass သုံးထားတာကလည်း Vivo ရဲ့နည်းပညာအသစ်တွေအမြဲတမ်းစမ်းသစ်နေအောင်စူးစမ်းထားတယ်ဆိုတာကိုသိတာတယ် camera ဘိုင်းမှာဆိုလို့ရှိရင်လည်း selfie camera နဲ့ 4K quality video ရိုက်လို့ရတာတို့ dual dome spotlight ပါတာတို့ကနားတို့လိုမျိုး selfie ရိုက်ရတာအရန်ကိုကြိုက်နေတဲ့သူတွေအတွက်အဆင်ပြေစေမဲ့ feature အသစ်တစ်ခုလို့နားမြင်တယ် Vivo V23 ရဲ့ဈေးနှုန်းကကြတော့ 10,9,9800 ကျပ် Vivo V23e ရဲ့ဈေးနှုန်းကကြတော့ 6,29,800 ကျပ်
pre-order မှာကျင်းနေဆိုလို့ရှိရင်တော့28ရက်2လကနေပြီးတော့3လပိုင်း4ရက်နေ့အထိကိုစရန်ငွေ3000ပေးသွင်းပြီးတော့ unit ဆိုင်ခွဲတိုင်းမှာ pre-order မှာလို့ရပါတယ်အကြောင်းတွေနေကတော့ V23 မှာ Sunshine Go နဲ့ Stardex အကြောင်းရှိမယ် V23e ကတော့ Sunshine Cox နဲ့ Moonlight Share တို့အကြောင်း2မျိုးရှိပါမယ်ဥဖြတ် pre-order မှာတဲ့သူတွေအတွက်ကိုလည်းလက်ဆောင်တွေလည်းပေးတော့မှာပဲဖြစ်ပါတယ်ဒီနေ့ပြခဲ့တဲ့ Vivo V23 Vivo V23e နဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ထင်မြင်ချက်လေးတွေကိုလည်း comment မှာရေးသားလို့ရပါတယ်ရှင်ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲနောက်တဲ့ဗီဒီယိုမှာပြန်ပြီးတွေ့ကြပါမယ်တာ